degree လုံးကြီးပြန်ဖြည့်ပြီးပဲဖြစ်ပါတယ်เนาะ okay အဲ့တော့ကျွန်တော်တို့ကပြီးခဲ့တဲ့အပိုင်းတင်တော့ကျွန်တော်တို့လောချခဲ့တယ်เนาะအဲ့မှာကျွန်တော်ကလောချခဲ့တဲ့ဟိုပြန်ဖြည့်မယ်เนาะပထမ ABB เนาะဘာလို့ဆိုဒီမှာကျွန်တော်watermark ကလေးနဲ့ကျွန်တော်ရဲ့ logo လေးနဲ့ဆိုဒီနောက်မှာ top ပုံလေးများလို့ကျွန်တော် DDA လို့ပြောထားတယ်မှာ top ပုံလေးနဲ့เนาะအဲ့ဒီကောင်လေးကိုကျွန်တော်တို့ top ပုံလေးထပ်ပြီးတော့ပြန်ဖြည့်ပြမယ် okay ဆိုတော့ကဒါ command လည်းလွဲပါတယ်เนาะထုံးစံနာမည် window R เนาะ sorry အမ CMD